အားလုံးကိုတတိယပြီးဆလမ်လေးသားအပါတော်မြန်မာနိုင်ငံမှာလူမျိုးမရိဘာသာမရိလူမျိုးပေါင်းစုံအားလုံးကိုကျွန်တော်ဆိုဒီအရဲဘာသာရေးမှုတော်ကြီးမခါမြို့မဟာပလီတော်ကြီးဘိုက်တူလ်ဟရမ်ကနေပြီးတော့အားလုံးကိုတတိယပြီးအားလုံးအထက်အားလုံးဤကောင်းချောအတွက်ဆုတောင်းပြီးကျွန်တော်စကားနည်းနဲ့ပြောရှင်းပါတယ်ကျွန်တော်ဒီမြန်မာနိုင်ငံသားအာဂမ်ပိသရူဝမ်ဂျာလူမျိုးတယောက်ဖြစ်ပါတယ်ကျွန်တော်ဒီတတုံခုရခုနိုင်စကောင်းမှာစေတဲ့အွန်ဘီတတုံခုရရှိစင်တိုင်းမှာရေကုန်တကုသူကဘေးရသူတယောက်လည်းဖြစ်ပါတယ်ကျွန်တော်ဒီရူဝမ်ဂျာတယောက်ဖြစ်ပြီးကျွန်တော်မိမဒီရခိုင်လူမျိုးတယောက်ဖြစ်ပါတယ်ကျွန်တော်အမှန်တရားကိုရှင်းရှင်းလေးဒီရောင်စံလိုက်မြဲမှာကျွန်တော်မြန်မာပြည်သူပြည်သားအလုံးကိုတတိယပြီးဖြောက်ရှင်ပါတယ်ကျွန်တော်တို့ရခိုင်ပြည်မောင်ဘိုင်းမှာရှိသောရွမ်ဂျာအစ္စလမ်ဘာသာဝင်များနဲ့ရွမ်ဂျာဟိန္ဒူဘာသာဝင်များသည်သမိုင်းအစီအလာအရာကျွန်တော်တို့လူမျိုးနှမျိုးဤidentity kelly dignity name di tuku ruanja ta phibi chino do yi aja ma mi di pyadana mya mi di twet twa tayin mu mya night bomb ta thong jaw chino atunela khe da chino mo twet khe ba chino ro yi culture chino ro yi language chino ro yi face chino ro yi custom ne chino ro yi alle atat delay thun sa a lung di atutu phrai be me chino ro ba sa taya di mu tu be me chino ro yi sa we ne re lou cha mu ne chino ro yi a twa la a ne a tai ga a sa ba sa lu myu chino go mu khwe be atun ne la ke da night bond ta thong ta thong yo shi ni ba ကျွန်တော်တို့တွေအမတန်ကြိုးစားပြီးအမတန်ဒုက္ခခံပြီးရကန်နွေမျိုးနဲ့အရာတူပေါ်မြတ်နယ်လာတဲ့အရှင်မမြမအာနာပါမြာကပလုစီအမျိုးမျိုးနဲ့ကျွန်တော်ကိုကျွန်တော်တို့ရဲ့ဈာမတရုတ်ကိုတရုတ်မမီနိုင်အောင်တရုတ်ကိုတရုတ်တွေးရင်လည်းရန်ပီးနိုင်အောင်အချောင်းချောင်းပြဿနာလုံးနိုင်အောင်မြမအာနာပါမြာကလှုပ်လို့အောင်မီခဲရင်လည်းပဲအခုမြမအာနာပါမြာကရွမ်ဂျာမွတ်စလင်များနဲ့ရွမ်ဂျာဟိန္ဒူကြားမှာလည်းဒီလိုပုံစံနဲ့ policy တုံးနေတာကိုကျွန်တော်ထွေးရပါတယ် international amnesty international ကအစကဘာကုလသမဂ္ဂနဲ့အတူကဘာနိုင်ငံပေါင်းစုံလူမျိုးပေါင်းစုံဘာသာပေါင်းစုံကိုကျွန်တော်ဖြောရှင်းတာကကျွန်တော်တို့အစ္စလမ်ဘာသာဝင်ရွမ်ဂျာများနဲ့ကျွန်တော်တို့ဟိန္ဒူဘာသာဝင်ရွမ်ဂျာများကြမှာမိဇိအချမိဇိအချင်းမိဇိအချင်းနေရာမှာမိဇိအချင်းမိဇိအချင်းနေမှာကျွန်တော်တို့လူမျိုးနှမျိုးဘာသာနှစ်ခုကြမှာပြဿနာရှိခဲ့တာကိုကျွန်တော်မထွေးမှန်ခဲ့ပါအခုအာနာပါမြက2010ခုနှစ်မှာရွမ်ဂျာမြောက်ကိုအပြိုးလိုက်အဆူလိုက်တက်တဲ့အချိန်မှာဒီရွမ်ဂျာလူမျိုးနဲ့အတူဟိန္ဒူလူမျိုးကိုလည်းအဆူလက်အပြိုးလိုက်တက်ခဲ့တာကိုဟိန္ဒူလူမျိုးကိုတိုင်ဘင်္ဂလားဒေ့ရှ်မှာရီဘူဂျီစကဲမှာပြောနေတာကိုကျွန်တော်တွေ့မိပါတယ်အမန်တရားကိုဘယ်သူမှပုံခွေးလို့မရပါဘူးအမန်တရားသည်အမန်တရားအဖြစ်တန်နီပေါထွက်လာလိမ့်မယ်မြမအာနာပါမြတ်ဒီသူတို့ရွမ်ဂျာလူမျိုးအပေါ်လောက်ခဲ့တဲ့ဂျိုင်းနူဆိုက်မဒီမှုမြန်နဲ့ပျားစီမှုမြန်ဤအပြည့်ဒီတနည်းမင်းနမြမအာနာပါမြတ်ကရပါလိမ့်မယ်အဲ့လိုကျွန်တော်ယူဆပါတယ်အခုကဘာကူလာသမဂ္ဂနဲ့အထူးနိုင်ငံဘုံစုံကအခုမြမနိုင်ငံအာနာပါမြတ်ကိုအဖဖကအ
တားဆီးမှုပေးပြီးသူတို့ဤနိုင်ငံရဲ့သူတို့ဤစီပေါ်ရဲနဲ့သူတို့ဤအထွားတွေကိုပြပြပိတ်ဆို့ဖို့အတွက်ချိုးစားနေတာကိုတွေ့ရပါတယ်ဒီလိုအခြေအနေမှာသူတို့နောက်ဆုံးတနိုင်ကြောင်မှရန်ဂျာများသည်ဟိန္ဒူလူမျိုးကိုအစိုးလိုက်တက်တယ်ဆိုပြီးအင်မစ်ရှင်အင်တာနက်ရှင်နယ်မှာရှိတဲ့ဟိန္ဒူတရားကိုပြော၍သူတို့အကိုလူအင်မစ်ရှင်အင်တာနက်ရှင်နယ်ရဲ့တည်င်းစာရှင်းလင်းပွဲမှာဒီလိုပြောတာကိုကျွန်တော်လုံးဝလက်မခံပါဘူးဟိန္ဒူလူမျိုးစီရွမ်ဂျာလူမျိုးဤအစအပိုင်းတခုဖြစ်ပါတယ်ကျွန်တော်ဟိန္ဒူလူမျိုးနဲ့ကျွန်တော်ရွမ်ဂျာလူမျိုးစီဘာသာမတူရင်လည်းပဲကျွန်တော်စီသူဒီသောရွမ်ဂျာလူမျိုးဖြစ်ပြီးကျွန်တော်တို့ဤအစီအလာဒလေ30နဲ့အတူကျွန်တော်တို့ဤအရင်ချင်းမှုသမိုင်းအရိုးအရောင်နဲ့ကျွန်တော်ဤဘာသာစကားစီအထူးထူပိုက်ကျုံကိုကဘာကအသီးဆုံးပါပဲအိန္ဒိယကအသီးဆုံးပါပဲအခုအာနာပါမြသည်နောက်ဆုံးတော်ပေါ့မရှိလို့ဒီဟိန္ဒူရောင်းကြအရေအကင်တကူပြဒနာတကူကိုကဘာမှာချင်ရပြီဟိန္ဒူအိန္ဒိယနိုင်ငံများကိုသူတို့ပါလာနိုင်အောင်ကြိုးစားပြီးရောင်းကြမြောက်ကိုထက်ပြီးအစိုးလိုက်အပြုံလိုက်တဲ့တန်ချူစားလျက်ရှိနေတယ်ကိုကျွန်တော်သိရှိပါတယ်။ရွမ်ဂျာလူမျိုးသည်ပေရောမှာရှိသောရွမ်ဂျာလူမျိုးနဲ့ပေဘတ်မှာရှိသောရွမ်ဂျာလူမျိုးသည်မိသည့်အရှင်အကာမှာလည်းပဲရွမ်ဂျာလူမျိုးပေါ်အကွာရိနိုင်ငံသားလက်မဲ့ဖေးသမျှခါလာဖေးလုံမြန်မာနိုင်ငံကိုအရတူပွားမြအေးဆက်ဆက်သွားမယ်လို့မြန်မာအစိုးရအနေနဲ့မြန်မာအနာပိုင်အနေနဲ့တည်တာထိုင်ပါပဲ။ကျွန်တော်တို့ဒီကျွန်တော်အကွာရိကိုအမင်တရားလမ်းပေါ်မှာအေးစေတာယာသောလမ်းပေါ်မှာမရလို့ရှိရင်ကျွန်တော်မှနောက်လက်နဲ့သွားရမယ်ဖြစ်ပါတယ်လူသည်လူအကွာတွေကိုအမတန်ထင်ပို့ထားပါသည်လူအကွာတွေသည်လူသားများအတွက်အမတန်အရေးကြီးပြီးလူဘာသာစီလူသားများအတွက်အမတန်အရေးကြီးသောအရာမှမရှိပါဘူးဘာသာတရားကိုလူတိုင်းမိမိစိတ်သဘောအတိုင်းပြောင်းလဲပြောင်းရွှေ့နိုင်ကွက်ရှိရင်လည်းပဲမိမိရဲ့ dignity ကိုမိသည့်အရှိမလဲပဲလူသားများပြောင်းလို့လို့မရပါဘူးပင်တိလို့လို့မရပါဘူးပြောင်းရွှေ့လို့လို့မရနိုင်တဲ့အရာတစ်ခုဖြစ်ပါတယ်ကျွန်တော်ရွမ်ဂျာလူမျိုးတီမိသည့်ဘာသာဝင်ဖြစ်ဖြစ်စေဗုဒ္ဓဘာသာဝင်ဖြစ်ဖြစ်စေဟိန္ဒူဘာသာဝင်ဖြစ်ဖြစ်စေကျွန်တော်ဒီအစ္စလာမ်ဘာသာဝင်ဖြစ်ဖြစ်ဒီကျွန်တော်ရွမ်ဂျာလူမျိုးတီတဝူဒီသောလူမျိုးဖြစ်ဖြစ်ကျွန်တော်အကွာရလက်တဝူဒီသောအကွာရဖြစ်ပါဒီအကွာရကိုမရာသမြခါလာဖေးလုံကျွန်တော်တို့ဒီကျွန်တော်တို့ဤအကွာရဲ့အထက်ကျွန်တော်တို့ဤနော်ရဲ့အထက်ကျွန်တော်တို့ဤစာရသောအင်တာနက်အထက်ကျွန်တော်တို့ဤငင်းချရာအထက်ကျွန်တော်တို့အမင်တရားပေါ်မှာကဘာဥပဒေနဲ့အထုကဘာနိုင်ငံပေါင်းစုံဤနိဥပဒေနဲ့အထုကျွန်တော်မိမိအကွာရအတွက်တော်လင်သွားမယ်ဖြစ်ပါတယ်ဒါကိုကျွန်တော်ပြောပြီးနောက်ဆုံးနေ့ကိုချုပ်လိုက်ပါတယ်အားလုံးချစ်စွတင်ပါတယ်ဆရာ